manual ฉะไปได้ปုံนั้นမျိုးဒါလည်းအသုံးတော့နေပါဒါတစ်ခါကျတော့ဇွန်တူစကေးဇွန်တူစကေးကကျွန်တော်အသုံးများတယ်ဇန်အန်ဒါအက်စ်အန်ဒါဆိုပါလို့လက်ရှိဖြစ်နေတဲ့မြင်နေရတဲ့ဝင်းဒိုးနဲ့ကျွန်တော်နှစ်ဆစွာတူအန်ဒါဆိုပြီးစကေးဖက်တာနေရာမှာတူအန်ဒါဆိုရင်အဲ့ဒါဆိုတော့နှစ်ဆကျဲသွားလိုက်မယ်ဇန်အန်ဒါအက်စ်အန်ဒါပြန်နေမယ်1စကေးဖက်တာနေရာမှာ1အန်ဒါဆိုနေလိုက်မယ်ဒါဆိုရင် ตัวช่อตาเลยมั้ยเนาะเออแล้วถ้าแซนนาเอสแอนนาနိုင်มั้ยสเกลเฟคเตอร์ကျွန်တော်လေးလောက်ထားခြင်းမှာဖူအန်နာဆိုရင်ဒါတွေ့ဒီစเกลเฟคเตอร์ထားတဲ့ပုံစံစเกลเฟคเตอร์အတိုင်းတော့စเกลเฟคเตอร์များနေနေตัวပုံပြီးတော့ပြန့်ကားသွားနေနေဘာလဲအဲ့တော့ကျွန်တော်ဇန်အန်နာเอสแอนนาလက်ကကျွန်တော်ကိုလူတလောက်ပဲသွားအောင်အကဲကျွန်တော်ဇန်နာအန်နာဇွန်အောင်းထားလိုက်မယ်ဒါလိုမျိုးပုံစံမျိုးဖြစ်နေမှာ အဲ့လိုမျိုးပုံစံဖြစ်နေမှာဆိုရင်ကျွန်တော်စကေးချက်ခြင်းမဲ့ချက်မယ်ဆိုရင်စကေးအတိအကျနဲ့ချက်လို့ရတယ်ဆန်အန်ဒါအက်စ်အန်ဒါ2ပေါ့နော်စကေးဘက်တာကိုဖန်တာကိုတူးလောက်ထားလိုက်မယ်အန်ဒါဆိုရင်ဒါမှမနည်းနည်းပြန်လျှော့ခြင်းသေးတယ်ဆိုရင်ဇက်အန်ဒါအက်စ်အန်ဒါ1.5လောက်ထားလိုက်မယ်စကေးဖက်တာကိုအန်ဒါဒါမျိုးပေါ့နော်ဒါကကြတော့စကေးအတိအကျနဲ့ဇွန်စကေးအတိအကျနဲ့ကျွန်တော်တို့က
enter iyanda di shi thamya object ye akon long ko wash pe ne ta ka de fit in angai phit daw aw lou pe da sa enter iyanda a lo di number 6 ka recommend page ne bo na tong ara bo wi sin pi ye naw ta ka ja zoom to window de zoom to window so ja ko window kaw a ma bo na ဥပမာဆိုတော့ကျွန်တော်တို့ကဒီ table လေးကိုပေါ့နော်ဒီကျွန်တော်တို့ခုကောက်လိုက်တဲ့ပုံစံအတိုင်းပဲဒီ table ပဲတည်တဲ့ဟိုကျွန်တော်တို့ဒီမြင်ခွင်းထဲမှာမြင်နေတယ်ဆိုတော့အဲ့တော့ကျွန်တော်တို့ z under w under နေလိုက်မယ်နေပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုရင်ကျွန်တော် window selection နေနဲ့ကျွန်တော် window ကောက်ပေးလိုက်ပြီးရင်တစ်ချက်လွတ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ select ပေးလိုက်တဲ့ window ကောက်လိုက်တဲ့ area အတွင်းမှာသူက zone ကိုပြပေးလိုက်မယ်နောက်ထပ်ပြန်ကြရမယ်နော် zn and w and ဒီဒီခါဒီဥစ္စာကောက်ကြည့်အောင်ဒါဆိုရင်ဒီကျွန်တော်တို့ကောက်လိုက်တဲ့ window အတိုင်းပဲဒီကောင်ကစန္ဒာတဲတဲကြပြီးတော့အကုန်လုံးခြုံငုံမိသွားတယ်ဒါလည်းကျွန်တော်တို့ဒီကောင်လည်းအသုံးဝင်နေပါနော်ဒီ zone to window ကလည်းအသုံးဝင်နေနောက်တစ်ခုက zone to object zone to object ကကြတော့ဒါကြောင့် object တွေပါနော်ထိုင်ကုန်တွေစပွဲတွေစာတွေ dimension တွေစသဖြင့်ဒါဒီမှာပါတဲ့ဟာတွေအကုန်လုံးဒီ object တွေအဲ့ object တွေမှာကို selection ပေးလိုက်တဲ့နေရာတွေကိုပဲတည်တဲ့ဟို zoom ပြခြင်းလဲဆိုရင်ဆိုပါဆို z under object ဖြစ်တဲ့အတွက် o under ပေါ့နော် o under ပြီးကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်ကို selection ပြခြင်းတဲ့ object တွေကို zoom တည်တဲ့အချက်ပြီးမြင်ခြင်းတဲ့ object တွေကိုပဲ selection ပေးပြီးတော့ space bar သို့မဟုတ် enter နှိပ်ပေးလိုက်ဒါဆိုရင်ဆောနာကျွန်တော်တို့ select ပေးလိုက်တဲ့ object နှစ်ခုပဲတည်တဲ့ကျွန်တော်တို့ဒီ wash page ထဲမှာဖြစ်တင်သွားပြီးတော့ကြာသွားတဲ့အနေထားနဲ့ပေါ်လာတယ်ပေါ့နော်ဟုတ်ပြီတခြားဟာတွေလည်းဆက်လုပ်ခြင်းမယ်နော် z under object w n o under ဒီခါကျွန်တော်တို့ဒီစပွဲကုန်ရင်ဒီဟာရင်ဒီဟာတွေမြင်ခြင်းနေပေါ့နော်အဲ့တော့ကျွန်တော် object တွေကို selection ပေးလိုက်တယ်ပြီးရင် under to most ပေးပါနိုင်လိုက်ဒါဆိုရင်ဒီကောင်နေဒီကျွန်တော် selection ပေးလိုက်တဲ့ object တွေပါတဲ့ window အတိုင်းသူက fit တင်ကြအောင်wash pane fit တင်ကြအောင်လုပ်ပြီးသွားလိုက်မယ်။ရမယ်နော်။နောက်တစ်ခုက zone previous zone previous ကကြတော့ကျွန်တော်တို့ previous zone ကလုံလိုက်တယ်ပေါ့နော်။ zone ကလုံလိုက်တဲ့ condition တွေကိုအခြေအနေတွေကိုပြန်ပြီးတော့ကျွန်တော်တို့ကကြည့်တာပေါ့နော်။အရင်ကျွန်တော်တို့လုံလိုက်တဲ့ဟာတွေကိုတစ်စင်းပြီးတစ်စင်းနောက်ပြန်သွားတာပေါ့နော်။ z under b under ဒါဆိုရင် zone ကအနေထားပြန်ရောက်သွားပြီနောက်ထပ် z under b under နိုင်မယ်နောက်ထပ်အဲ့ဒါမတိုင်ခင်အနေထားကိုရောက်သွားမယ် z under b under နိုင်မယ်အဲ့ဒါမတိုင်ခင်အနေထားရောက်သွားလိမ့်မယ် z under b under နိုင်မယ်ဒီမှာကျွန်တော်တို့ဒီ object တွေကိုဒီ object တွေ selection ပေးပြီးတော့လုပ်ခဲ့တာအဲ့နေရာပြန်ရောက်သွားပြီနောက်ထပ်အဲ့ဒါမတိုင်ခင် z under b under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  ထပ်နိုင်မယ်ဟုတ်ပါနော်ဒါကြောင့်နောက်ပြန်ဆုတ်တာပေါ့နော်တစ်ခုပြီးတစ်ခုနောက်ပြန်ဆုတ်တာအဲ့တော့ဒီထဲမှာကျွန်တော် recommend ပေးနေတာက
zone to object number 1 ဒီ ကောင်က အသုံး ဝင် တယ် နောက် တစ် zone to window zone to extent 56 ကောင် ပေါ့ နော် 56 ကောင် အသုံး ဝင် တယ် zone to scale က လည်း အသုံး ဝင် တယ် zone all က ကျတော့ standard area နာ ဒီ ကောင် လည်း အသုံး ဝင် တယ် ပေါ့ နော် အဲ့တော့ ဟို zone all လုပ်မဲ့ အစား ကျတော့ က zone to extent နဲ့ ပဲ လုပ်စေချင် တယ် ဒါက ကျတော့ zone all က ကျတော့ တက်ပြီး တော့ ကျွန်တော် ဒီ workspace နဲ့ object တွေ နဲ့ fit in ကြချင် မှာ ကြမှာ ပေါ့ နော် ဒီ ကောင် က ကျတော့ extent က ကျတော့ လုံးဝ angle တွားပြီးတော့ ပြပါ ရေး window ကကျတော့ကိုလိုချင်တဲ့နေရာကို window copy ပေးတာ z enter w enter ဒီနေရာလေးပဲတည်တံ့ပြခြင်းလဲဆိုရင် window call လာဒီနေရာလေးပဲတည်တံ့ပြသွားလိမ့်မယ်ဒါလည်းကိုလိုချင်တဲ့နေရာကိုချိန်ပြီးပြတာနောက်ထပ် z enter w enter ဒီအပိုင်းလေးပဲပေါ့နော်ဒီအခန်းလေးပဲတည်တံ့ကွက်ပြီးတော့မြင်ခြင်းလဲဆိုရင်ဒီကောင်လေးကို window call လာအဲ့ဒါဆိုရင်ဒီအပိုင်းလေးကိုပဲတည်တံ့ပြသွားလိမ့်မယ်ပြမနော်အဲ့တော့ဟိုဒီမှာပါတဲ့ zone method တွေနဲ့ဒီ plan view နဲ့တွဲပြီးတော့လေ့ကျင့်ကြည့်ပါเนาะနောက်ပိုင်းတော့ကျွန်တော်တို့ project တွေမှာဒီ zone method တွေကိုသုံးပြီးတော့ပဲကျွန်တော်တို့အလုပ်လုပ်ရမယ့်ဟာတွေရှိရပါเนาะဆိုတော့ဒီအခြေခံတွေကျွန်တော်တို့ပိုင်နိုင်တာပြီဆိုရင်ကျွန်တော် project တွေလုပ်လို့ရတယ်